design နဲ့ build quality နဲ့မှာဒီဖုန်းကတကယ်ကိုမိုက်တယ် K series တွေတက်လည်းပိုလှတယ်ပိုပါတယ် performance ကလည်းကျွတ်စင်ကြီးကိုကောင်းတယ်ပြီးတော့မပြီးသေးဘူး Genshin Impact မှာ high graphic နဲ့50 to 60 fps ဝန်းကျင်လောက်ကို average ပဲဒါက9သိန်းတန်ဖုန်းတစ်လုံးမှာရနိုင်သမျှထဲမှာအကောင်းဆုံး performance အကောင်းဆုံး stability ပဲတေချာတစ်ခုရှိတယ်ဗျာဘာမှရှယ်ကြီးမပြောတော့ဘူး9သိန်းဝန်းကျင်မှာ game ဆော့မယ်ဆိုရင်ဒီဖုန်းပဲအပြတ်ကိုပြောလို့ရတယ် Okay TBH Labs နဲ့ကြိုဆိုပါရစေဒီနေ့မှာတော့အားလုံးပဲတောင်းဆိုနေကြတဲ့ Redmi Note 12 Turbo ကိုယ်တိုင်ဝယ်ပြီးတော့ full review လေးလုပ်ပေးမယ်ဆိုတော့9သိန်းဝန်းကျင်မှာဒါလေးကဘယ်လိုနေမလဲချက်ကြည့်လိုက်အောင် design ပိုင်းမှာဒီ Note 12 Turbo ကတော်တော်လေးကို polish ဖြစ်လာတယ်ငါကအဆင်ပြေပြီးသားဒီ Note 12 design ကိုမှအပြောင်းလဲတချို့လုပ်ထားပြီးတော့ပို့ပြီးတော့တက်ရက်တယ်ပြီးတော့ flat frame ဖြစ်နေတယ်ဆိုပေမဲ့အနောက်ဘက် cover ကိုထောင်ကျိုးသေးသေးလေးနဲ့ကွေးပေးထားတဲ့အတွက်ကန်ရတာတော်တော်လေးအဆင်ပြေတယ် plastic bag နဲ့ plastic frame နဲ့ပဲတုံးထားတယ်ဆိုပေမဲ့မြင်ရတဲ့အမြင်ပိုင်းမှာရောကန်ရတဲ့ခံစားချက်မှာရောက metal frame glass bag လိုမျိုးဖြစ်အောင်လုပ်ပေးထားနိုင်တယ်ဈေးပေါ်တယ်လို့မခံစားရဘူးပေါ့ဗျာဒီ mid-range phone တစ်လုံးအနေနဲ့သဘောကျစရာဖြစ်အောင်လုပ်ပေးထားနိုင်တာကိုချီးကျူးရမယ်ကျွန်တော်တို့ဝယ်ထားတဲ့ဒီနေ့ black မှာက carbon fiber pattern လေးတွေပါတယ်ဒါပေမဲ့ texture တော့မဟုတ်ဘူးအမြင်အတွက်ပဲပေါ့နော်အလှပဲဆိုတော့အပြင်ဘက်က glossy plastic အဲ့မှာလက်ရလေးတော်တော်ထင်းတယ်အဲ့တစ်ချက်ကတော့တိတ်မကြိုက်ဘူးဒါ frosted texture နဲ့ဆိုရင်တော့ပိုမိုက်မယ်ပေါ့နော်သူ့မှာ9000 mAh battery ပါတယ်181 gram ပဲလေးတယ်ဒါလေးကလည်းချီးကျူးစရာပဲ fingerprint scanner ကိုတော့ power button ထဲမှာပဲထည့်ပေးထားတယ်ပြီးတော့ cloud တွေကလည်းနည်းနည်းမာတဲ့ဘက်လေးရောက်တယ်နောက်ထပ်တခြားဒီ Note 12 series တွေနဲ့ကွာသွားတာကအနောက်ဘက်ချမ်းက camera cutout ရဲ့အရှေ့ဘက်က button bezel ရဲ့အောက်ဘက် bezel ပေါ့နော် camera cutout ကအရင်တုန်းကလိုမျိုး cutout တစ်ခုလုံးကိုတက်တက်ထွက်နေတာမျိုးမဟုတ်တော့ဘဲနဲ့ camera လေးကိုပဲနှစ်ထပ်ပုံနဲ့လှုပ်ထားတာရုပ်တရက်ကြည့်လိုက်ရင်တော့ပိုလှတယ်လို့တော့ထင်ရတယ်ကျွန်တော်ကတော့ဒီ design ကိုနည်းနည်းလေးပိုသဘောကျတယ်ပေါ့နော်ပို့ပြီးတော့စူးစူးစီစီလေးရှိတယ်လို့ခံစားရတယ်ဘေးနဲ့အပေါ်အောက်ဘောင်တွေပေါ့နော်အဲ့ဒီကောင်တွေကညီလူနီးပါးကိုသွားတယ် screen to body ratio က 88.9% လောက်ထိရတယ်ဆိုတာ mid-range phone တစ်လုံးအနေနဲ့အထူးသဖြင့်9သိန်းဝန်းကျင်ဖုန်းမှာဒါအိမ်မက်ပဲ flagship ဒီ Mi 13နေမှာတော့မှပဲ 89.4% ပဲရှိတယ်ဆိုတော့တိတ်တော့မကွာတော့ဆိုတော့ design နဲ့ build quality နဲ့မှာဒီဖုန်းကတကယ်ကိုမိုက်တယ် K series တွေတက်လည်းပိုလှတယ်ပိုပါတယ် performance ကလည်းကျွတ်စင်ကြီးကိုကောင်းတယ်ဒီကောက်မှာသုံးထားတဲ့ Snapdragon Gen 2ကလွန်ခဲ့တဲ့2နှစ်ကထွက်ထားတဲ့ Snapdragon 8 Plus Gen 1နဲ့ performance ကအတူတူလောက်ရှိတယ်မနှစ်က flagship နီးပါးကို9သိန်းဝန်းနဲ့ရစဉ်းစားကြည့်ပြီးတော့မပြီးသေးဘူးနော် power efficiency ဘန်းကလည်းပိုကောင်းနေတယ် high performance workload တွေအတွက် 2.91 GHz Cortex X2 core တစ်ခု middle performance အတွက် Cortex A710 core 3ခုကို 2.49 GHz အဲ့ core 3ခုပါမယ်ပေါ့နော် low performance အတွက်ကကျတော့ 1.8 GHz Cortex A510 core 4ခုစုစုပေါင်း8ခုကို TSMC ရဲ့ 4nm process နဲ့လုပ်ထားတာဆိုတော့ performance ကောင်းနေရတာကလည်းဒီ flagship 8 series SoC တွေမှာပဲပါလေးရှိတဲ့ Cortex 8 series CPU ကိုဒီ Snapdragon 7 series မှာပထမဆုံးထည့်ပေးထားတာကြောင့်မို့လို့ပြီးတော့ Samsung fabrication မဟုတ်ဘဲနဲ့ TSMC ဖြစ်တာကလည်း efficiency ဘိုင်းမှာပိုကောင်းသွားစေတယ်သူက CPU performance မှာနေကျန်းတာမဟုတ်ဘူး GPU မှာလည်း upgrade လုပ်ထားတဲ့ Adreno GPU အသစ်ကိုသုံးထားတာဆိုတော့ Snapdragon 7 Gen 1 ထက်နှစ်ဆလောက် benchmark score တွေမှာပိုများတယ်ဒါပေမဲ့ 8 Plus Gen 1 ရဲ့ GPU performance ကိုတော့မရှင်နိုင်သေးဘူးဒါပေမဲ့လည်းလောလောဆယ် mobile game တွေ application တွေကိုကြည့်ရတဲ့လောက်မှာပြဿနာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ Genshin Impact လို့ graphic intensive ဖြစ်တဲ့ game မျိုးတော့မှပဲ flagship SoC တွေမှာ CPU performance ကပဲ bottleneck ဖြစ်နေတာ GPU ကဒီ game တွေကလိုအပ်တာထက်ပိုပြီးတော့ကောင်းနေပြီးသားပဲလက်ရှိအချိန်မှာက Snapdragon 7 Gen 2 ရဲ့ CPU power ရော GPU power ရောကဒီ mid-range chipset တွေအကုန်လုံးထက်ပိုကောင်းတယ် Genshin Impact မှာ high graphic နဲ့50 to 60 fps ဝန်းကျင်လောက်ကို average ပဲလက်ထဲမှာမကင်နိုင်ရလောက်အောင် overheating ဖြစ်တာမျိုးလည်းမရှိဘူးသူက back cover နဲ့ frame နဲ့ခက်နွေးနွေးလေးဖြစ်ရုံပဲပေါ့နော် frame drop တွေကမရှိဘူးလားမဟုတ်ဘူးရှိရတော့ရှိတယ်ဒါပေမဲ့စိတ်နှောက်ယှက်ဖြစ်ရလောက်အောင်တော့မဟုတ်ဘူးဒါ9သိန်းတန်ဖုန်းတစ်လုံးမှာရနိုင်သမျှထဲမှာအကောင်းဆုံး performance အကောင်းဆုံး stability ပဲအရင်က flagship ဖြစ်တဲ့ Snapdragon 8 Gen 1ကပူလာရင်တမတော်တယ်ဖြစ်ပြီးတော့ performance ကြီးသာကျတယ်ပြောရရင်ဒီဖုန်းရဲ့ gaming performance က Snapdragon 8 Gen 1ထက်ကိုကောင်းတယ် 3D Mark Wildlife Extreme Stress Test မှာ stability test ကအခုမြင်ရတဲ့အတိုင်းပဲ86%ဝန်းကျင်ပဲရှိတယ်မကျတော့ဘူး Mi 13လိုမျိုးမှာတော့မှဘောင်းကိုမကင်နိုင်လောက်အောင်ပူလာတာမျိုးဖြစ်တယ်ဒီကောက်မှမဖြစ်ဘူး temperature 44 degree ဝန်းကျင်လောက်မှာအများဆုံးပဲဆိုတော့တာမန်ဘိုင်းမှာအထူးသဖြင့် SoC ကအထင်ကြီးစရာပဲကျန်တဲ့ game တွေမှာရနိုင်တဲ့ setting တွေနဲ့ FPS တွေနဲ့ကိုခုဒီမှာပြထားမယ်
တေချာတစ်ခုရှိတယ်ဗျာဘာမှရှေ့ကြီးမပြောတော့ဘူး9သိန်းဝန်းကျင်မှာ game ဆော့မယ်ဆိုရင်ဒီဖုန်းပဲအပြတ်ကိုပြောလို့ရတယ် display ဘက်ကိုကြည့်မယ်ဆိုလို့ရှိရင်လည်းသူက flagship panel လောက်ထိမဟုတ်ဘူးဆိုပေမဲ့ 12-bit color depth Dolby Vision HDR10 Plus အဲ့ဒါတွေကို support လုပ်တဲ့အပြင်1000 nits brightness အထိရတဲ့ 1080p 120Hz AMOLED panel ထည့်ထားတာလည်းစိတ်ဝင်စားစရာဒီ panel တွေကိုထုတ်ပေးတာက Samsung တို့ BOE တို့မဟုတ်ဘဲနဲ့တရုတ်မှာ tablet တွေနဲ့ TV တွေနဲ့ကိုထုတ်တဲ့ China based Tianma အဲ့ဒီလူသိမသိတဲ့ company ကထုတ်တာသူရဲ့ panel က 68.7 billion colors အထိထုတ်ပေးနိုင်တယ် 1920Hz high frequency PWM dimming support လည်းပါတယ်ဆိုတော့ mid range panel အနေနဲ့တော်တော်လေးကျန်းတယ် screen to body ratio ပိုကောင်းလာတာကလည်းလေးဘက်စလုံးမှာဘောင်ပပလေးလိုပေးထားနိုင်တဲ့ဒီ panel ကြောင့်ဆိုတော့ဒီ panel ရဲ့ durability ဘိုင်းနဲ့ quality control ဘိုင်းမှာတော့ဘယ်လိုနေမလဲပေါ့နော် OnePlus တို့တချို့ Xiaomi တို့မှလိုမျိုးအစင်းတိုင်းတွေထားလာမလားအဲ့ဒါတော့မပြောတော့ specs ကတော့ sound မိုက်တယ်အဲ့ဒါဥမာ audio အတွက် stereo speaker လည်းပါတယ်ဒီ display နဲ့ဒီ stereo speaker နဲ့ဒီ performance နဲ့က gaming မှာလည်း share ပဲ media consumption မှာလည်းအနှစ်ပဲ Redmi series ဆိုတဲ့အတိုင်းပဲ 3.5mm jet ကိုလည်းရအောင်ထည့်ပေးထားတယ် battery ကတော့ထုံးစံတိုင်းပဲ 5000 mAh fast charging ကို 67W တနာရီအတွင်းအားပြန်ပြည့်မယ်ဆိုတော့ battery နဲ့ fast charging ဘိုင်းကလည်းဒီဖုန်းမှာအားနည်းနေတာမျိုးမရှိဘူး okay camera 64 megapixel main camera 8 megapixel ultra wide 2 megapixel macro OIS ပါတဲ့ main camera ကဒီ mid range ဖုန်းတစ်လုံးအနေနဲ့စိတ်ကြည်နဲ့လောက်စရာပုံတွေထွက်တယ်ဒီတွေလည်းပါတဲ့လောက်ပါတယ် color တွေလည်းအယောင်ဆိုတယ်တောက်တယ် digital crop ထားတဲ့ 2x zoom တွေတောင်မှတော်တော်လေးမိုက်တဲ့ပုံတွေသုံးလို့ရနေတော့မယ်ဆိုတော့ social media မှာပုံတင်မို့ဆိုရင်ဒီ camera လောက်နဲ့စိတ်မကျေနပ်စရာအကြောင်းကိုမရှိဘူး8 megapixel ultra wide ကတော့ထုံးစံတိုင်းပဲစုပ်တယ်ထုံးစံတိုင်းထက်တော်တော်စုပ်တယ်ဆိုတဲ့အထဲမှာတော့ပါတယ်2 megapixel macro ကလည်းပါတယ်ဆိုရုံပဲဆိုတော့ဒီဈေးဝန်းကျင်ဖုန်းတွေရဲ့ထုံးစံတိုင်းပဲဆိုတော့ဘာမှတော့ထူးဆန်းတော့ဘူးပေါ့နော် test shot လေးတွေသာတစ်ချက်ကြည့်ပြီးဆုံးဖြတ်ကြည့်လိုက်ဗျာ okay ဆိုတော့အဆုံးသက်ပြောရရင်ဒီဖုန်းကဒီဈေးဝန်းကျင်မှာလောလောဆယ် all rounder အတန်ဆုံးပဲ China ROM ဖြစ်နေပေမဲ့ Google Basic Service ပါတဲ့အဆင်ပြေတယ်တိုင်မပတ်ဘူး haptic feedback ကလည်း mid range ဖုန်းတစ်လုံးမှာဆိုရင်တော့မဆိုးပါဘူးဖုန်းကခပ်ပေါ့ဟိုမှာ overheat လည်းတော့မဖြစ်ဘူးတချို့ performance ကောင်းပြီးတော့ overheat ဖြစ်နေတဲ့ဖုန်းတွေထက်ကိုပိုအဆင်ပြေတယ် game လည်းကောင်းကောင်းဆောက်လို့ရမယ်ဆိုတော့9သိန်းဝန်းကျင်ပါဝယ်ရမလဲဆိုရင် TBH Labs ကဒီဖုန်းဝယ်လို့ပြောလိုက်တယ်လို့သာပြောလိုက်ပါပြောရရင်ဗျာ Redmi Note 7 ထွက်တုန်းကတန်နေသလိုမျိုးကိုဒီဖုန်းကတန်လာဆိုတော့ခင်ဗျားတို့ရောဒီဖုန်းကိုဘယ်လိုမြင်လဲလောလောဆယ်ကင်နေတဲ့သူတွေရှိတယ်ဆိုလို့ရှိရင်လည်းကျွန်တော်မမြင်လိုက်တဲ့အားနည်းချက်တွေကိုလည်းအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့တော့